မင်္ဂလာပါစာရေးဆရာမဂျူရေးသားတော့စောင့်နေမယ်လို့မပြောလိုက်ဘူးလုံးချင်းဝိတုအပိုင်းကဖတ်မှာဖြစ်ပါတယ်စာဖတ်သူတတ်ထင်ညိုရကောက်ရှုပ်ထွေးလွန်းလာတယ် HIV AIDS Media Initiative Association နံပါတ်ကဘာအေးပဲခူတာရောပဟန်တောင်ရှိရန်ကုန်24ရက်5လ2004ဧဒေညီအားရင်ငါအခန်းကိုခဏလာခဲ့အောင်ဟန်တာ၄နာရီ15မိနစ်လောကကြီးဟာကျမထင်ထားတာထက်ပိုရှုပ်ထွေးပါလားနော်ကျမတွေဒီမှာအလုပ်ဝင်တော့တလတောင်မပြည့်သေးဘူးလူတွေမှာလျှော့ဝှက်မှုတွေကိုးစီနေဆိုတာသိလာပြီဟောမခက်ရေးထားတဲ့အမောင်ပတ်ချမ်းရှိနေတယ်လာတဲ့စင်းစီဆိုတာအခုမှပဲနားလေတော့တယ်ဆရာကလည်းလာတဲ့စင်းပဲဆရာမှအမောင်ပတ်ချမ်းရှိမှာပဲကျမမြင်ရတာကအလင်းပတ်ချမ်းပဲမြင်ရတာဆရာကတိတ်လျို့ဝတ်တာပဲဆရာစားလေးရေးပြီးကျမစပွဲပေါ်လာတင်ထားတာကခိုးကြောင်ခိုးဝနိုင်တာနော်ကျမကိုစူစီရရှင်လူရှိသူရှိလည်းမရှောင်ပါဘူးအခုလို့ဘယ်သူမှမသိအောင်စားလေးနဲ့လက်ခနဲ့လာတင်ပေးတာစူဖို့မဟုတ်ဘူးလို့ကျမသိတယ်စူတော့စူတာပေါ့လေစူတာအဓိကမဟုတ်ဘူးညီတို့ကအမြဲတမ်းဝန်ထမ်းအဖြစ်ခန့်ထားဖို့စိတ်ကူးထားပြီးသားညီဘာဖြစ်လို့အလုပ်ပေါ့ရော့ရတာလဲကျမအလုပ်ပြုတ်မအောင်ကြောက်တယ်ဒီအလုပ်ကိုကျမသဘောကျတယ်လေငွေသိန်းဝန်ထမ်းလုပ်ရတာထက်စိတ်ဝင်စားစရာကောင်းတယ်တက်လန်းတွေလည်းအများကြီးရှိတယ်ဒါကြောင့်ကျမတောင်းပန်ရတာပေါ့သမီးမှားသွားပါတယ်ဆရာဂျာနယ်တွေကအများကြီးလာကြတာဖြစ်ရဲ့လူတွေထဲမှာလည်းသမီးမပါတော့ပေါ့ပေါ့လေးဖြစ်မိသွားတာနောက်ကိုအဲ့လိုမဖြစ်စေရပါဘူးဆရာတကယ်တမ်းလူခန့်တဲ့ကိစ္စမှာငါသိဝင်ပါလို့မကောင်းဘူးမခန့်ကိုငါလွှဲထားတာဒါပေမဲ့ညီကိုတော့ငါဆုံးဖြတ်ချက်နဲ့အစမ်းခတ်ပြေးတဲ့အချိန်မှာပြန်မလို့ပဲဆွဲခေါ်ထားမယ်လို့ငါစဉ်းစားနေတာအဲ့လိုအတိတ်ပဲနဲ့ဆရာပြောတော့ကျမဆရာကိုကျေးဇူးတင်မိပါတယ်ကျမတို့အိမ်ကနွမ်းပါတယ်ဆိုတာလဲဆရာသိနေပြီပဲတိတ်အပြစ်မကြီးပဲနဲ့တော့ကျမကိုအလုံးမထုတ်တော့ပါဘူးငါတို့နှစ်ယောက်ချမ်းမှာယုံကြည်မှုတည်ဆောက်ဖို့အရေးကြီးနေပြီညီကိုငါယုံရမှဖြစ်မယ်ဘယ်နဲ့လဲဟုတ်ကဲ့သမီးကိုယုံကြည်ပါဆရာ။သမီးနောက်ကိုဆရာတင်တဲ့အတိုင်းအတီးကျနားထောင်ပါမယ်။အေးဒါဆိုရင်ငါညီကိုအလုံးမဖြုတ်ဘူး။စက်ခံမယ်။သမီးကျေးဇူးတင်ပါတယ်ဆရာရဲ့။သမီးဆရာကျေးဇူးမမေ့ပါဘူး။ပြန်ဆက်ပါမယ်။ဘယ်လိုဆက်မှာလဲ။ဆရာကိုမော်ကြည့်လိုက်တော့ဆရာကပြုံးဆဆနဲ့ကြည့်နေတယ်။အိုးကျမဘာပြောရမှန်းမသိတော့ပါဘူး။ဆရာကိုပဲငေးကြည့်နေမိတော့တာပေါ့။ပြောလေ။ဘယ်လိုကျေးဇူးဆက်မလဲလို့သမီးဆရာအတွက်အလုပ်တွေအများကြီးလုပ်ပေးမယ်။နောက်ပြီးဆရာကကျမကိုလက်ကပြတယ်။အလကနှောက်တာပါကွာမလိုပါဘူး။ဒါပေမဲ့ညီအပေါ်မှာငါတိတက်တယ်လို့ညီငါ့အပေါ်မှာပြန်ကူညီခွင့်ရမှာပါ။အခုတော့မဟုတ်သေးဘူး။တစ်ချိန်ချိန်ပေါ့။အပေးယူလောက်ကြမယ်လေ။အပေးယူဆိုတဲ့စကားကိုကျမနားမလည်ဘူး။ဘယ်လိုအပေးယူလဲဆရာ။မိထားလိုက်ပါ။သွားသွား။ကျမဆရာအခန်းထဲကထွက်လာရတာစိတ်ကတိတ်မရှင်းဘူးဆရာကျမစီကဖတ်တော့မှာပါလေတို့ယူရ green@mvtmail.net.mm မှ athin@gardeners.com အကြောင်းအရာပကြည်ဆရာယူရရေ HIV AIDS အတွက်တို့ယုံက journal magazine တွေထဲမှာထည့်ဖို့ကြေညာသတင်း message လေးတွေပေးဖို့ဟာဒီဇိုင်းနာလာလေးနဲ့ဆွေးဆောင်မှုရှိရှိလေးလိုချင်တယ်တဲ့အဲ့ဒါနဲ့ငေါ့ကူညီပါအောင်ဘယ်ပကြီးဆရာစီအဲ့ရမလဲနေရအဲ့ဒီဘက်မှာဘ ഹു တုဒ္ဒရှိလို့မေးကြည့်ရတာစစ်မှန်တော့အေသိန်းတို့အေသိန်း @cartoonist.com မှယူရ green@mptmail.net.mm ပြန်စာပကြီးဆရာအေသိန်းအဲ့ဒါနေ့အထက်ကလူတွေလောက်ရမယ်ကိစ္စလေမီဒီယာအင်နီရှီယေးတစ်လို့အမည်ခံထားရင်မြန်မာပြည်ရဲ့မီဒီယာလောကမှာဘယ်ပကြီးဆရာဘယ်ဒီဇိုင်းဆရာကယုံကြည်အားကိုးလို့ရတယ်ဆိုတာသိနေရမှာပေါ့။နဲ့လို့ငချွတ်လေးရသိမလား။ငါဒီဘက်မှာလည်းမကြွမ်းဘူး။ဆရာမခက်ကိုမေးကြည့်ပါလား။စစ်မှန်တော့ယူရ။ dokhksn@mailforyou.com.mm မှ athin@cartoonist.com အကြောင်းအရာပကြီးဆရာဆရာမသမီးတို့ယုံက HIV AIDS နဲ့ပတ်သက်တဲ့ကြော်ညာလေးတစ်ခုထည့်ခြင်းလို့ဘယ်ဒီဇိုင်းဆရာနဲ့အဆင်ပြေမလဲသမီးကိုအကြံပေးစီခြင်းပါတယ်ဆရာမကိုအကူအညီတောင်းဖို့သမီးအကြ ాయి စဉ်းစားပါတယ်ဒါပေမဲ့ဆရာမပဲကူညီနိုင်မှာမို့ပါ
ဒီနေ့အကြောင်းအရာက AIDS ကင်းစင်ဖို့အမျိုးသမီးများဘဝမြင့်တင်ဆိုတဲ့ဒီနေ့ဆောင်ဖို့က Have you had me today တဲ့ဒီလိုဆိုလိုရင်းပါအောင်ဒီဇိုင်းလေးတစ်ခုလုပ်ချင်လို့ပါသမီးကိုကူညီမလားရင်စစ်မှန်တော့အေဒင်တို့ aiden@cartoonist.com မှ ksn@mailforyou.com.mm ပြန်စာပကြီးဆရာအေဒင်မမအကြိုက်ဆုံးဒီဇိုင်းဆရာကတော့ကြော်မြင့်မောင်ပဲသူကဒီဇိုင်းလောကမှာဆရာကြီးပေါ့ကြီးတဲ့တိတ်ကြီးတယ်ဒါပေမဲ့ဒါက HIV AIDS ကိစ္စဖြစ်တယ်မြမတို့အဖွဲ့အစည်းကလည်းစေရနာရှင်လူမှုဝန်ထမ်းအဖွဲ့အစည်းဆိုတော့သူကဈေးလျှော့ပေးပါလိမ့်မယ်လိမ့်စာကိုမမအတိအကျမသိဘူးဒါပေမဲ့တငယ်ချင်းအဒီတာစီကလည်းမေဘီမြမကိုပြောပြမယ်မမကိုအားနာစရာမလိုပါဘူးမြမတို့တက်ဖို့အတွက်ဆိုရင်မမကူညီဖို့အစဉ်အသင့်ပါပဲဟန်တာရဲ့တပည့်ဖြစ်နေစီအောင်တော့ညမနာမည်ရဖို့အတွက်မမကူညီမှာပါစစ်မှန်တော့ခက်အောင်စားပေးအမတ်192တီတကူလန်ဘဘဲတန်းမြို့နယ်ရန်ကုန်မြို့အီးမေး eden@myanmar.com.mm အေးဒင်ညမကြားမလာတာနဲ့ယူရနဲ့စာရေးပေးခဲ့တယ်ဗကြီးဆရာရဲ့လိပ်စာအကူအညီလိုရင်ပြောပါမမလိုက်ဖို့ပေးမယ်ညနေ 9:30 မိနစ်ဘက်ကြီးဆရာရဲ့လိပ်စာကြော်မြင့်မောင်အမတ်မော်လမြိုင်လန်ကန်တော်လေးရက်ကွက်ဖုန်းညင်းဆန်နိုင်ခွင့်နေပါတဲ့မိမသားတွေရဲ့ဘဝမှာ HIV ပိုးကူးစက်ခံရဖို့အခြေအနေတွေကများပြားလာပါတယ်မိမိနဲ့တပားသူဒုက္ခမရောက်စေဖို့ကွန်ဒွမ်သုံးရမယ့်တာဝန်ဟာအမျိုးသားတိုင်းမှာရှိပါတယ်ကျမအလိုက်တဲ့ဒီဇိုင်းလေးရသွားလို့ဂျာနယ်တွေထဲမှာထည့်လိုက်တာဒီနေ့ပဲပါလာတယ်။ဆရာကဂျာနယ်35ဆောင်ဝယ်တာ။ကျမတို့ကိုလည်းတယောက်တစ်ဆောင်ပေးသေးတယ်။ကျမတော့မမေကိုကိုယ့်အိမ်အားနဲ့စိုက်ထုံးမှုရဲ့အသေးအပွင့်လေးပထမဆုံးချပြလိုက်နိုင်တဲ့အတွက်အရာဝန်တာရပဲ။ဒီဇိုင်းလေးကတကယ်လှတယ်။စုကတ်တွေဝိုင်းရံထားတဲ့နေကြာပန်းလေး။နောက်ပြီးမိန်းကလေးတယောက်ရဲ့ရိုးစင်းဖြူစင်တဲ့မျက်နှာလေးနဲ့မမခတ်ကိုကျမတဲ့ကျေးဇူးတင်တာပဲ။ဆရာရုံအတွက်မှန်တည်ရတာနဲ့စေနာနဲ့လုပ်ပေးထားတာကိုရေးကိုရာနာကြီးမှုနဲ့စေနာနဲ့မရောထွေးဘူးတို့ aiden@cartoonist.com မှပန်းမြမုံ @cartoonist.com အကြောင်းအရာမနာလိုဘူးအေးတဲ့နင့်ကိုဆရာကအပြက်ချီချူးနေပါလားဒီကောင်မလေးအလုပ်ကိုစိတ်ပါလက်ပါလုပ်တယ်တဲ့ငါတောင်မနာလိုချင်တော့ဘူးနော်နင့်တော့အဲ့ဒီဒီဇိုင်းကလည်းတိတ်ကောင်းတာကိုအေးတဲ့ရဲ့ငါတို့ဒီမှာအလုပ်လုပ်တာကြားလာပြီအခုလိုဆရာစိတ်တန်းကြတဲ့မျက်နှာမျိုးတစ်ခါမှမတွေ့ဘူးဘူးနင်တော်တယ်ချစ်တဲ့မုံ PS ဒါနဲ့ဆရာလက်ထတော့မှာလို့ကြားတယ်ဟုတ်လားတို့ပန်းမြမုံ @cartoonist.com မှ aiden@cartoonist.com ပြန်စာမနာလို့ဘူးမုံကျေးဇူးတင်ပါတယ်ငါပြောဘူးတဲ့ငါဆရာမရဲ့ကျေးဇူးပေါ့ဆရာမရွေးပေးရဲ့ဒီဇိုင်းဆရာလေဆရာလက်ထမှာပါရင်ငါမသိဘူးလေမေးပြရမလားဆရာကငါ့ကိုကွန်ပျူတာအနေနဲ့ဒီညညစာအပြင်မှာလိုက်ကြည့်မယ်တဲ့အေးတဲ့ဒေါ်နာအီတလီယန်စတိုင်ရက်စတောရန့် date 25 May 2004ကျမမပြောချင်ဘူးကျမမပြောချင်ဘူးမမခက်ကြိုက်မှာမဟုတ်ဘူး table number 3ကျမမပြောချင်ဘူးလုံးဝမပြောဘူးဒါပဲ spaghetti #2 4800ကျပ်မမခက်ကကျမကိုဘာမှမပြောလို့ကျမဘာမှမသိဘူး cheeser slat #1 2900ကျပ်ကျမလည်းမမခက်ကိုဘာမှမမေးပါဘူး blue mountain coffee #2 2800ကျပ်မမခက်ကလူတယောက်ရဲ့ကိုယ်ပိုင်သီးသန့်လုံခြုံမှုကိုတအားအလေးထားတာမပြောပါဘူးမပြောဘူးတိုတယ် 1500 ကျပ် tax 1050ကျမမကြိုက်ဘူးဆရာလောက်ရက်ကတမျိုးပဲ grand total 11550ကျပ်မမေးပါနဲ့မမေးနဲ့မဖြေနိုင်ဘူးမမခက်ရဲ့လိပ်စာနဲ့ဖုန်းနံပါတ်ကိုမပြောချင်ဘူးမပြောဘူးရှာကောက်ရှေ့တို့ရမလားနောက်ဆုတ်ရမလားမကောင်းဘူးမကောင်းဘူးဆရာမကောင်းဘူးဂုံပြုတ်တယ်ဆိုတော့အလကကြောက်အောင်ပြောတာပါတကယ်တော့ဟိုတခါသူ့အခန်းထဲမှာပြောတော့ကအပေးယူကိုဒီနေ့မှဆရာကဖွင့်ပြောတာခြားတဲ့ခေါက်ဆွဲကိုအဲ့လိုမဖြတ်နဲ့ခရင်နဲ့ရစ်ပြီးပက်ယူလိုက်လေပေးငါပြမယ်ဆရာကကျမကိုတိတ်ဂယူဆိုင်နေခဲ့ပါတယ်
ခောက်ဆွဲကော်ယူနီးကိုသူ့ကိုယ်တိုင်ခရင်နဲ့ကျမခောက်ဆွဲတွေနဲ့မှွေပြီးရစ်ကော်ယူပြပေးတယ်ပြီးတော့အဲ့ဒီခရင်ကိုကျမလက်ကမ်းပေးပြီးစားခိုင်းတယ်ကျမရင်ထဲမှာလက်ခနဲ့နှွေးသွားတယ်အိုးဆရာကကျမကိုကလေးတယောက်လိုပြုစုနေတာပေါ့နော်ဆိုတဲ့အတွေ့နဲ့ဒါပေမဲ့မကြပါဘူးဆရာကျူးတဲ့အီတာလီယန်ခောက်ဆွဲကကျမလက်ဘင်းမှာနင်းသွားတယ်ဆရာမေးခွန်းကြောင့်ပါခြားတဲ့ခက်စိမ့်တွေနဲ့တွေ့သေးလားဟုတ်တွေ့တယ်သူဘာပြောသေးလဲကျမဆရာကိုမော့ကြည့်လိုက်မိတယ်ဆရာကကျမပကံထဲကခောက်ဆွဲတွေကိုငုံကြည့်နေတယ်ကျမကိုမကြည့်ဘူးဟွန်းဘာမှမပြောပါဘူးဆရာငါအကြောင်းကိုဘာမှမပြောဘူးလားဟုတ်မပြောပါဘူးဆရာကကျမကိုမော့မကြည့်ပဲအတန်ထွက်ပြီးရှိပါတယ်ဆရာစိတ်ညစ်သွားတာကျမသိလိုက်တယ်အေးသူမပြောပေမဲ့ငါကတော့ပြောမယ်သူ့ငါတွေ့ရမှာဖြစ်မယ်ညီအစ်တယ်ညီငါ့ကိုသူ့ရင်ခေါ်သွားပေးမလားဟင်ကျမစားနေတဲ့ခေါက်ဆွဲကလယ်ဘေးမှာစို့နှင်သွားပါတယ်မဖြစ်ဘူးထင်နေဆရာမမခက်ကတီးတက်နေတတ်တာခွေမတော်ဘဲနဲ့သူ့ရင်ကိုလာလျင်မကြိုက်ဘူးသူမဒီပဲဆရာကိုသူ့လိပ်စာပေးလိုက်ဖို့တမိမလုပ်ရဲဘူးဆရာကမျက်မှောက်ကျပြီးကျမကိုကြည့်တယ်ဆရာမကြည့်နဲ့ဘူးကျမသိပါတယ်ညီငါ့ကိုသူ့စီရောက်အောင်ပို့ပေးမလားဘယ်နဲ့လဲသူနဲ့တွေ့ရုံလေးပဲလေကျမတအံတော်စီပဲဆရာကိုငေးမောနေမိပါတယ်ဟင်းအဲ့လိုမလုပ်ပါနဲ့ဆရာတမိမကြိုက်ဘူးမမခက်ကိုလည်းတမိကြောက်တယ်မပြော့ရဲဘူးဟိုနေ့ကငါကြောက်အောင်လာသေးတယ်ဖုန်းကြီးနဲ့ပဲနှုတ်ဆက်ခဲ့ရတာသူ့ကိုမတွေ့ဘူးမမခက်စာမတင်တော့ဘူးဆရာနှစ်ဘက်ရှိသွားပြီပြော့ပြီးမှဒါဟာတရင်ပေးတဲ့သဘောများရောက်သွားသလားလို့ထိတ်ခနဲစိုးရင်သွားတယ်အိုးမဟုတ်ပါဘူးလေသူဘာလို့မလုပ်တော့တာလဲငါလာမှစိုးလို့လားဆရာအတန်ကစူရှရှမာမာကြောကြောတမိမသိပါဘူးကျမစားရင်နဲ့ရင်ထဲမှာပြေးလာတယ်တော်ပါသေးရဲ့ဆရာကဆက်မပြောပဲငြိမ်သွားလို့ကျမရင်ထဲမှာလဲအတွေ့တွေနဲ့ပူလောင်နေခဲ့တယ်ငယ်တော့ငါမှမစင်စားခဲ့မိတဲ့အချက်တစ်ချက်ကိုစဉ်းစားလိုက်မိလို့ပါဆရာကျမကိုဘာဖြစ်လို့အလုတ်ခန့်ခဲ့တာလဲကျမအရေးချင်းကိုသဘောကျလို့အဆန်းခန့်ခန့်ခဲ့တာလို့ကျမထင်နေခဲ့တာအခုတော့ကျမရင်ထဲမှာဒဏ်ရာတစ်ခုလိုနာကျင်သွားရပါပြီ။ကျမအလုတ်ခန့်လိုက်တာမမခက်ကြောင်လား။မမခက်ရဲ့တပင်မန်းသိနေလို့လား။ကျမအရင်ချင်းကိုကြိုက်လို့ခန့်တာမဟုတ်ဘူးလား။အလုတ်အင်တာဗျူးဖြေတဲ့နေ့တုန်းကကျမမမခက်အကြောင်းပြောခဲ့မိလို့လား။ကျမဆရာမပေးတဲ့ကော်ဖီခါးခါးကိုရှုံ့မေပြီးတောင်းနေတော့တစ်ဖက်မှာလည်းအသေးအတန်စဉ်းစားယူနေရပါတယ်။ကျမမမခက်နာမည်ကိုပြောမိသွားသလား။ပြောမိတာပေါ့နော်။ခစိန်ရဲဆိုတဲ့နာမည်ကိုကျမပြောလိုက်မိတယ်ပေးကြပါတယ်ဟုတ်တယ်အဲ့ဒီကလေးကကျမကိုဆရာကခံမှုစီစဉ်လိုက်တာဖြစ်မှာပေါ့ဒါဆိုရင်တော့သွားပြီပေါ့ကျမကို NGO တခုမှအလုပ်ခံရတယ်ဆိုတော့ဟုတ်လာပြီထင်နေတာလက်ဆတ်တော့ကျမရေချင်းနဲ့ကျမရလာမှာမဟုတ်ပဲဖရားရေကျမရှင်နဲ့မှလေးပင်သွားတယ်အဲ့ဒဲညီမမခန့်နဲ့ငါနဲ့အကြောင်းကိုညရိမ့်မိရောပေါ့ကျမမဖြေဘူးစကားလည်းမပြောချင်လို့ပါမမခက်ကြောင့်အလောက်ခံတာမမခက်တရင်ကိုကျမစီကနေထုံစန်းချင်လို့အလောက်ခံတာအဲ့ဒီအတွေကိုပဲထက်ခါထက်ခါတွေးနေမိတယ်အုံးကိုပြစ်လိုက်ချင်တယ်ငါလမ်းမထက်ခင်မှာအဖြူအမဲတက်တက်ကွဲကွဲသိဖို့လိုတဲ့အရာတစ်ခုရှိတယ်အဲ့ဒါငါဘဝအတွက်ကောညမမမခက်အတွက်ကောအရေးကြီးတယ်ဒီတော့ငါတွေ့ရမှာဖြစ်မယ်ငါတို့သူ့လိပ်စာပြောပါဟင်ဟင်သမီးမပြောရဲဘူးသမီးမမခက်ကိုကြောက်တယ်ဇွတ်အကြောက်ခံပြောတော့ဆရာကတပြင်းချတယ်ငါနားလဲပြီမမခက်ကညို့အပြစ်တင်မှဆိုးတယ်မလားဒါဖြင့်အိမ်လိပ်စာမပြောနဲ့ဒီလိုလို့သူနဲ့ငါနဲ့ဒီနေရာမှာတွေ့လို့ရအောင်ချိန်ပြီဟင်ဘယ်လိုချိန်မလဲမမခက်ကလာမှမဟုတ်ဘူးလေဩခြားတိတ်ကလည်းငါချိန်ခိုင်းတယ်လို့ဆိုရင်တော့သူ့ပဲလာမလဲမသိမသာပေါ့သမီးနားမလည်ဘူးဥမာကော်ဖီဆိုင်လိုမျိုးအင်းအကန်လိုမျိုးနေရာမှာညီမမခက်ကိုညီကချိန်တဲ့အနေနဲ့ချိန်ပြီးတော့အဲ့နေရာငါသွားမယ်အဲ့ဒါဆိုရင်သူ့နဲ့ငါတွေ့ရမှာပေါ့ဘယ်ဖြစ်မလဲဆရာမမခက်ကသမီးကိုစုမှာပေါ့သမီးချိန်ခိုင်းတာမှန်သိမှာပေါ့မဟုတ်ဘူးလေညီလဲလာပေါ့နည်းနည်းနောက်ကျသွားတယ်ပေါ့ဟဲ့မဖြစ်ပါဘူးမမခက်ကတမိလုပ်ပြီးတယ်ဆိုတာသိမှာပဲကျမမမခက်အထင်မှားမှကိုတကယ်ကြောက်ပါတယ်ဒါပေမဲ့ဆရာကလည်းတမိရဲ့အလုပ်ရှင်ဖြစ်နေတယ်
这都先骗你嘞。那位是那个阿南的开那面么好呗？阿公你当那保险面的表你啦？你阿拉对阿没欺负，这嘛你个阿表来嘞？啥他的口水里里不要当面么低了吧？低了别的多，你是阿妈妈嘞，爸妈没踢开吧不？我阿来都那骗你当我踢吧，谁吃我隔离别的？都是个阿皮子家的苦被加钱啦。嘉宾，我 AC 变老板没一点 ，please， 我托他来你来雇你吧。那说嘛咯，这嘛是要靠你来摆着嘞。下个小年节呢，得来二瓜。该那几百人家呢，到问啥到上千万那个问来比伊苏拉那的边呢，这嘛去人瑞各种个人撇来摆着嘞。那边嘛最你的，特别超对个内米咯，阿丹阿姐几把啦。对于九级单车，这嘛那龙塘东西来的，艾里阿丹啊，是克兰兰啊，得到阿萨翁三年嘛养的咩，妈妈开到尸体，小段里面就甜蜜萝卜，这个是这嘛的路没路的么？谁也爸爸表表，妈妈开过这嘛爱伢伢没的，他们哭了，脑壳大巴鼻，眼里瞧那伊做的一切我弄给了，下面的大红西大鼻，这嘛哩？这人人口里的那龙哦，一三年的拉普瓦内的阿皮他耶，三月的奥利加的瑞哥，这两千年的拉格的，俺阿没晓得喽。下年里的七号瑞哥，阿今年奥利加的哥这拉的卡，怎么判断等啊？罗拉特不接老尼罗的路呗？三明内，三明内，谁阿马来阿带？三明内阿第一家老家比怎么拉格比？培养的家马路。是呀，没拉巴子呢。那时候前一家嘛，是呀，是边大比地沟没拉呗，你们拉。那片奶奶苗人家的姑娘，在那有的两间房多给吧嘞。是呀，没拉巴子呢哦。妈妈开业，但没有困了吧？那时候那家的狗带来比的卡，这嘛但是呀，他们洗了不？见面不晓得嘞。这嘛面来呀那个，在我那上那个。哎呀妈把我记住我没你我没你谁谁说说。这么样的电影电口音这不会是我见面的。到把这些不都妈妈说。妈妈看哟谁要有没有家的不成呢这么也不让你的心啊奶奶别人在打断的。他们爱他看哪里吧看哪说嘛看哪里吧。这么后继的记录你的我面对的。哎，就阿苗的米粒啊，怎么是会少来嘞？把啥么来呢嘛？都两地来的车嘛呗。阿龙啊，怎么没撇事情没没？撇到隔壁边，说老弟来也罢嘞。阿嫂熬夜一边把钱往那嘛妈妈看，撇阿姨，妈妈看撇嘛，谁还想那边？大尾巴怎么叫来着？都罗是不会跟阿皮样啊，脸脸的撇撇乱的嘞。都罗那要个可搞个没得眼的阿毛。原来用的是个面的加币，是拉地大把的。这么把路也么嘞？都是先多来也么啦？嘿嘿，这么么多也对不？嘿嘿，这么么多也对不？妈妈看等啊，多大的鸡正在那的？哎，一只的送票钱好了很大。你不话嘛？一只都送票钱过，你差个比比嘞？阿龙龙大比，阿姑妈把你拉表你啊嘞？阿等啊。天就他了，没得没接吧？我，大妹妹，怎么刚刚加呀嘞？龙大比好了，谁呀？等我不读嘞，读读嘞，年年大大等等妹妹，谁呀？是有的人都来了看，妈妈看看哪个的人手臂来吧嘞？年底前嘞，爱的一片，恁别多嘛对呀，妈妈好不？把皮肉来熟了，别多嘛，俺们皮麻木呗。啊，谁？谁？俺们让么弄来嘞？干嘛对关系嘞？过年来得上来嘞，上得了很大，爱里得里大里啊，你那上得了？我问你嘛，这个嘞，你在我们有钱的大里嘞？谁？要是龙拿的这个龙那个，怎么没加一把不？他表妈那个妈妈去耶，怎么吃了为的啥啥都阿拉木？阿那嘛是的，大人我阿表来呀嘞？谁跑路来嘞？怎么开业一单我加呀嘞？卡卡滴滴一单。阿姑妈带弟弟进来的啦，喊他，哎，龙阿龙，你把皮肉变没来滴给他嘞？
အခုမှ၃လေးနဲ့ကြာပြီးမှဘာဖြစ်လို့အသေးအတန်တီးချင်နေရတာလဲအဖြစ်ကိုသိရတော့ရောဘာလို့ကြားတာမှမလို့လဲစိတ်ကိုညို့လက်ထက်ရမလားလက်မထက်ရဘူးလားဆိုရဲဆုံးဖြတ်ချက်အတွက်မေးတာပါတကယ်လို့အဲ့ဒီကိုဝန်ကိုစိတ်မဖြတ်ခဲ့ဘူးဆိုရင်စိတ်ကိုပဲကိုလက်ထက်ဖို့ဆုံးဖြတ်ထားတယ်လက်ထက်ဖို့ဟုတ်လားအဲ့တော့ကျမမမျော်လင့်ဆုံးအဖြစ်အပျက်ကိုမြင်လိုက်ရတော့တာပဲအဲ့ဒီမိကွန်ရဲ့အဖြစ်မင်းတသက်လုံးမသိစေရဘူးမမကကဆရာမျက်နာကိုလက်ဝါးနဲ့တအားလွှဲရိုက်ချပြလိုက်တယ်အဲ့လိုခြိုက်လိုက်လို့ကျမလုံးဝမထင်ထားဘူးဆရာလည်းထင်ထားမှာမဟုတ်ဘူးဆရာကြောင်အပီမရှောင်လိုက်နိုင်ပဲအရိုက်ခံလိုက်ရတော့တယ်အသားနဲ့လက်ဘွားထိရဲ့အတန်ကကျမရင်ထဲကိုစူးစူးရှက်ရှက်ဟုတ်ရင်ဝင်ရောက်သွားပါတယ်။ကျမလေးကျမအရိုက်ခံလိုက်ရတယ်လို့ပဲစုနေနေအောင်နာပြီးတုံ့ပြန်သွားပါတယ်။ဟွန်းမလုပ်ပါနဲ့မမခက်ရဲ့မလုပ်ပါနဲ့။ကျမတကူလုံးတုံ့ပြန်ပြီးထုံချင်းနေပေမဲ့လှေကားတွေကိုပြေးဆင်သွားပြီးမမခက်ကိုတွားဖက်လိုက်မိတယ်။ဆရာမကျမဖက်လိုက်တာကိုမမခက်ကယုံထွက်လိုက်ပါတယ်။ကိုကုတ်ကိုတိတ်အထင်ကြီးမနေနဲ့ဟန်တာငါဘဝမှာနေငါတဒါအောက်ကဖြတ်ဆင်းသွားတဲ့ရေပဲသွားပြီဘတော့မှပြန်ဝင်မလာတော့ဘူးဘလို့အခြေအနေမျိုးနဲ့မှပြန်ဝင်မလာတော့ဘူးဆရာမျက်နှာညည်းနေတယ်ဆရာရှက်သွားမှာပေါ့ကျမရှိမှဖြစ်သွားတာကိုကျမတို့နဲ့ဝေးရအောင်တလန်းချင်းဆုတ်သွားနေရဲ့ဆရာကိုကျမမကြည့်ရဘူးမျက်နှာခက်လွယ်လွယ်ထားလိုက်မိတယ်အဲ့ဒီဖြစ်ုံနဲ့ဘတော့မှမသိစေရဘူးငါတစ္ဆာဆိုလိုက်တယ်နေကိုဖြေလိုက်မိရင်ငါဘဝဒီထမကလောင်ကြလောင်မိကြပါစေပြီးတော့မမခက်ကခြေလမ်းကြမ်းကြမ်းနင်းပြီးပြန်အထွက်ကျမကိုလှည့်ကြည့်လိုက်တယ်ကျမကိုစိုက်ကြည့်လိုက်တဲ့မျက်လုံးတွေကမီးတောင်မီလီယံတွေလိုပဲဆူဆူရဲရဲပူပြင်းလာတယ်အဲ့ဒီမျက်လုံးတွေအောင်မှာကျမတကူလုံးတိတ်ရွတ်လိုပဲနွမ်းဖက်ခွေပြော့သွားပါတယ်ဆရာမသမီးကိုခွင့်လို့ပါလို့တောင်းပန်လိုက်ခြင်းပင်မဲ့ကျမပါဇက်ကလှုပ်လို့မရတာနဲ့တပိုင်းတစားနဲ့အတန်ကပြတ်တောက်သွားတယ်။မမခက်ကကျမကိုတစ်ချက်ပဲကြည့်တာ။တစ်ချက်မှတစ်ချက်သေး။တစ်စက္ကန့်လောက်ပဲကြည့်တာ။ဘာမှလည်းမပြောဘူး။တစ်ခွန်းမှမပြောဘူး။စကားတစ်ခွန်းမှမပြောတဲ့အခါကျမကိုအချွန်ချွန်တွေနဲ့နှလုံးသားတစ်ခုလုံးထိုးဆွနေတယ်လို့ပဲနာကျင်လာပါတယ်။မမခက်တစ်ဖက်ကိုလှည့်သွားလိုက်တဲ့အခါစပင်းလေးလေးမှလွင့်ပြီးခါသွားတဲ့မျက်နှာကအနေပြွက်တစ်ခုလိုပဲကျမမှတ်ညံနေစင်စွဲထင်ကြံရနေခဲ့တယ်။မမခက်ရဲ့ခြေလန်းတွေကကျမရင်ထဲကိုနှင့်သွားအောင်နှင်းချသွားတာပါ။မျက်စိအောက်ကနေမမခက်ပျောက်သွားတဲ့အထိကျမကြောက်အပြီးငြင်းကြည့်နေမိတယ်။မမခက်ကဆရာကိုသူ့ဘဝထဲကနေဖယ်ထုတ်ထားလိုက်ပြီးအဲ့လိုပဲအခုချိန်ကစပြီးကျမလည်းမမခက်ဘဝထဲမှာမရှိတော့ဘူးဆိုတာသိလိုက်ရပါပြီ။ကျမမှားသွားပြန်ပြီလားမမခက်စီလှမ်းမျောကြည့်နေရကဒီဘက်ကိုပြန်လဲကြည့်တဲ့အခါမှာကျမမျက်လုံးကနေမျက်ရည်တစ်ဆက်နှစ်ဆက်လွင့်စင်ကျသွားတာကိုသတိထားမိလိုက်တယ်။ကျမပခုံးကိုလက်တစ်ဖက်ကလာထိကိုင်လိုက်လို့မော့ကြည့်လိုက်တဲ့အခါဆရာကိုမြင်လိုက်ရပါတယ်။ဒီတစ်ခါတော့ထိကိုင်နာကျင်တဲ့မျက်လုံးတွေကိုဆရာစီမှာတစ်ခါမှမမြင်ခဲ့ဘူးပါဘူး။ချက်တဲ့မငုံနဲ့လေမငုံနဲ့တူတူလေးတယုတ္တိယပြောလိုက်တဲ့စကားတန်ကြောင့်ကျမပူဝမ်းနေသွားတယ်။တမီးကိုမမခတ်မုံသွားပြီလို့ဗမန်တနေပြောလိုက်တော့ဆရာကကျမပခုံးကိုဖတ်လိုက်တယ်။ပြီးတော့ကျမခန်းကိုလက်နဲ့တတ်ပေးပြီးကျမကိုသူနဲ့ထိကပ်သွားအောင်ဆွဲပွေးလိုက်ပါတယ်။ Sorry ချတဲ့ကိုငါဒုက္ခငါတို့ဒုက္ခကြီးတယ်ဆွဲနေတယ်လို့ဖြစ်သွားပြီ။ငါစိတ်မကောင်းပါဘူးဟာ။ဆရာရဲ့နူးညံ့လှုပ်ခတ်တဲ့တောင်းပန်စကားကိုကြားလိုက်ရတဲ့အချိန်မှာကျမမမခက်ရဲ့အမုန်းတွေ၊နာကျင်မှုတွေကိုဆရာနဲ့အတူမျှဝေခံစားဖို့ကျမအစင်းနဲ့ဖြစ်သွားပါပြီ။ဒါကြောင့်ဆရာကိုကျမအာကိုတကြီးပြန်ဖတ်လိုက်မိရဲ့။ဆရာနဲ့ကျမအဲ့ဒီဆိုင်ကနေအတူတူပြန်ထွက်လာခဲ့ကြတယ်။ဆရာကသူ့ကားကိုဆိုင်နဲ့တော်တော်လှမ်းဝေးတဲ့ကံတော်ကြီးတနေရာတစ်ပင်တွေအောက်မှာရပ်ထားခဲ့တာမို့အဲ့ဒီကိုအဝေးကြီးလျှောက်ရတယ်။ကျမတို့နှစ်ယောက်လာခဲ့တဲ့အချိန်မှာပတ်ဝန်းကျင်တစ်ခုလုံးမှောင်မဲနေပြီးကန်တော်ကြီးပတ်လမ်းမှာတတိတန်းတန်းဖြတ်သွားတဲ့ကားမီးရောင်တွေကလင်းထိန်ဆူရှာနေတယ်။ဆရာကားစီရောက်တော့ဆရာကမောင်းသူဘေးကရှေ့ကန်းတကားကိုအရင်တော့ဖွင့်ပေးတယ်။
ျမတက်ဖို့ပေါ့ျမခေါင်းရမ်းလိုက်တယ်နေပါစေဆရာသမီးမလိုက်တော့ဘူးဝင်လေခတ်တူတူဒါပေမဲ့လက်ပြတသာအတန်မို့ျမနောက်တစ်ခါမငင်းနိုင်တော့ပဲကားထဲကိုဝင်ထိုင်လိုက်ရတယ်ပြီးမှဆရာကသူ့ဘက်ကိုဝင်ထိုင်ပါတယ်ငါပြန်ဖို့ပြင်မယ်ဘယ်ဟိုမောင်းရမလဲနီးရဘတ်စကားဂိတ်တစ်ခုခုမိုးချုပ်နေပြီဘယ်မှနေရလဲဝေးတယ်ဆရာတမီးကမြောက်တကုံမြောက်ပိုင်းမှာနေတာကျမကိုဆရာကအိမ်ထီအောင်လိုက်ပို့ပေးပါတယ်ကျမကိုနှစ်သိမ့်ဖို့ပဲဖြစ်ဖြစ်ကိုကိုကိုနှစ်သိမ့်ဖို့ပဲဖြစ်ဖြစ်ဆရာစကားပြီးပြောလိမ့်မယ်လို့ကျမထင်ခဲ့တယ်မှားတယ်လမ်းတစ်ချက်လုံးမှာဆရာကစကားတစ်ခေါက်မှမပြောတော့ဘူးကျမတို့ကားထဲမှာတိတ်ဆိတ်ငြိမ်သက်နေလို့တော့ကျမမနေတတ်တော့တာနဲ့ဆရာကိုခဏခဏလှည့်ကြည့်ပြီးစကားစပြောဖို့ကြိုးစားပါတယ်ဒါပေမဲ့ဘယ်အစပြီးဘာစကားပြောရမလဲမသိဘူးကျမဘက်ကကျမနဲ့ကဲ့ရဲ့ဆရာပါပြင်ကိုခတ်မောင်မောင်မှာတိတ်မသေးမကွဲပြီမဲ့ဒါမမခက်ရိုက်ခဲတဲ့ပါပဲလို့ကျမတစ်ချိန်လုံးတတိယနေတယ်အသားနာကျင်တာထက်စိတ်ထိခိုက်နာကျင်တာကပိုမှာပါကိုယ့်လက်အောင်ငယ်သားတယောက်ရဲ့ရှိမှအရှက်ကွဲသွားတဲ့အဖြစ်မဟုတ်လားဆရာဘာစကားများပြောနိုင်ပါမလဲနင်းလေဆရာကိုကြည့်ရတာရှက်ရွံ့စိတ်နဲ့စကားတိတ်နေတာမျိုးထက်အတွေ့တစ်ခုခုတည်းကိုနှစ်ဝင်နေတာမျိုးနဲ့ပို့တူပါတယ်။ဘေးမှာကျမပါနေတာကိုလည်းသတိမထားမိတော့တယ်လို့ပဲ။သူ့လက်ကင်ဖုန်းလေးကမြင်းနေတော့လဲဆရာကောက်မကင်ဘူး။မြင်းနေတာမှအကြာကြီး။ကျမကဆရာကိုမသိမသာစောင့်ကြည့်နေတာ။လိုအပ်ရင်ကားဒက်ရှ်ဘုတ်ပေါ်ကနေယူပေးဖို့။ဒါပေမဲ့ဆရာကဖုန်းကိုတစ်ချက်ပဲကြည့်ပြီးကောက်မကင်ဘူးလေ။ကျမစကားပြောချင်တယ်။မမခက်ကိုကျမဘယ်လိုမျက်နှာချင်းဆိုင်ရမလဲဆိုတာဆရာကိုပြောချင်တယ်။ဘာလို့ရမှမသိတာနဲ့ဂီယာထိုးတဲ့နေရာအခွက်လေးတွေကပိုလို့ပလက်ကျနေတဲ့ကက်ဆက်တိတ်ခွေလေးတွေကောက်ယူပြီးကြည့်နေလိုက်တယ်။နိုင်ငံသားအဆိုတော်ရဲ့တချင်းတွေပါ။လမ်းပင်မီးတိုင်တွေနဲ့ကားမီးတွေရဲ့ခက်မင်မင်အလင်းရောင်အောင်မှာကျမတချင်းကောင်းစင်တွေကိုဖတ်ကြည့်နေမိတယ်။အဲ့ဒီတော့မှဆရာစကားတန်ထွက်လာတော့တယ်။ချက်တဲ့တချင်းနှောင့်ချင်လို့လား။ကျမလည်းဟုတ်ကဲ့လို့ဖြေလိုက်တယ်ဟုတ်တယ်လေကျမတို့ကားထဲမှာအတန်တစ်ခုခုတော့လိုနေတယ်မဟုတ်လားဘယ်ခွေနှထောင်မလဲရွှေကျမဖာမှန်မသိတဲ့ကားဘင်းလိုအဝိုင်းကြီးပုံနဲ့အခွေကိုဆရာကိုရွှေ့ပေးလိုက်တယ်စံနေရတန်နဲ့စရတဲ့အဲ့တချင်းကလွမ်းစရာကြီးပါတချင်းဆိုရင်မြမြွကြွကြွနဲ့ဟေ့ဘော့ဟန်ပန်ကိုသာဆွဲမဲနှစ်သက်တဲ့ကျမဟာဆရာတို့အရွယ်နှစ်သက်တဲ့တချင်းအမျိုးအစားကိုညှီဆန်းမိလိုက်တယ်လို့ပြောနိုင်ပါတယ်။တချင်းထဲမှာပါရာကိုကကျေးဇူးပြုပြီးကိုကိုခွင့်လွှတ်ပါတဲ့။ကျမတို့နေအောင်အတူရှိခဲ့ကြတဲ့အချိန်တွေကိုပြန်အောင်မင်းမိတယ်။မင်းကိုပထမဆုံးအချိန်နန်းလိုက်ရတဲ့အနန်းပထမဆုံးအချိန်ထိတွေ့လိုက်ရတဲ့အခါကိုမမိနိုင်ဘူး။အိုးတချင်းကိုနားထောင်နေရင်ကျမမျက်နှာပူသွားလို့ဆရာကိုမျက်လုံးထောင်ကနေအကဲခတ်လိုက်မိတယ်။ဆရာကကျမကိုလှည့်မကြည့်ပါဘူး။တချင်းတန်ကိုနားထောင်နေရင်မဲ့ပြုံးပြုံးနေတယ်။ဆရာဆွေးနေပြီလား။မဟုတ်ဘူး။ဆွေးနေတာမဟုတ်ဘူး။သူ့ကလေးအကြောင်းစဉ်းစားနေတာဖြစ်မယ်။သူ့ကလေးကိုတာဝန်ယူဖို့လား။ဒါပေမဲ့ဘာဖြစ်လို့အခုမှတာဝန်ယူချင်နေရတာလဲ။အိုး၊ကျမယောက်ျားလေးကိုနားမလည်ပါဘူး။လာ၊လေတကွန်လေးလိုကောင်းကင်ပေါ်မှာပေါ့။ညတော့ကကျမအိမ်မက်မက်တယ်အိမ်မက်ထဲမှာကျမကောင်းကင်ကဂျယ်ရီအများကြီးကိုမြင်ရတယ်တချို့ဂျယ်ရီကလှုပ်ခတ်ပြီးတချို့ဂျယ်ရီကအပြေးရွှင့်သွားတယ်ကျမလေးတခါမှဂျယ်ရီပြေးတာမမြင်ဘူးပါဘူးအိမ်မက်ထဲမှာတဏီယာကနေအခြားတဏီယာကိုပြေးသွားတဲ့ဂျယ်လေးတွေကရှင်းခုန်စရာကောင်းလိုက်တာဒီအိမ်မက်ကကောင်းတယ်လို့ကျမတွေးရင်အိမ်ရကမထသေးပဲအိမ်မက်ကိုပြန်တွေးပုံဖော်ကြည့်နေမိတယ်။ဒါပေမဲ့အိယာထားတဲ့အချိန်ကျတော့မျက်ဆက်တွေကလှုပ်လိုက်တာ။မျက်ဆက်လှုပ်ရင်ရံဖြစ်တတ်တယ်တဲ့။ငိုရတတ်တယ်တဲ့။မနေ့ကမမခက်စီဆိုးသွားတာကိုဖြည့်ရှင်တောင်းမှခွင့်မရပဲငိုပဲငိုနေရမှာလား။တင်းတင်းနဲ့ရုံးကိုသွားလိုက်ရတယ်။ဇေနာကြီးထို့တော့ကာဒစီအကြံပရန်အရှိန်တို့မောင်းဝင်လာပြီးရုံးရှိစင်ဝင်အောက်ကိုကျွေးခနဲ့ break up ပြလိုက်တဲ့အတန်ကိုကြားရတယ်။အကျယ်ကြီးပဲ။ကျမနဲ့ပန်းမြမုံအမလေးလိုတော် online မိတယ်။ပန်းအိုးနဲ့လား။အုတ်တန်ကြီးနဲ့လား။တခုခုနဲ့တော့တိုက်ပြလိုက်ပြီပဲ။ဘသူများလဲ။ကျမနဲ့ပန်းမြမုံအပြင်ဘက်ထွက်ကြည့်ဆက်စုဖို့ထိုင်ရာကအထ
တကားကိုဝုန်းခနဲ့တွန်းဖွင့်ပြီးဝင်းလာတာကညံ့တာဖះရည်တခုခုတော့မှားနေပြီလို့ကျမချက်ချင်းသိလိုက်ပါတယ်ညံ့တာမျက်နှာကမာတင်းနေတာပဲတခါမှကျမတို့ရုံကိုမလာဘူးတဲ့ညံ့တာအံ့ဩစရာပြုံးခနဲ့ဝင်းလာတဲ့မျက်နှာထားကိုလည်းကြည့်အောင်လေအေးတဲ့တို့ပြောစရာရှိတယ်ခဏလိုက်ခဲ့ပါကျမဇပွဲမှာလာရက်ပြီးကျမကိုခေါ်တယ်လေမတော်ဘယ်လိုလာရမှာတော့ထားအလုပ်လုပ်တဲ့နေရာလေးညံတာအခုမှဆယ်နာရီပဲရှိသေးတယ်ကျမချက်ချက်နဲ့ခက်တူတူစောင့်ပြောလိုက်တယ်ဟုတ်တယ်လေဟိုမှာကဒေါ်သေးမြင့်ကမျက်လုံးကြွကြတော့မလို့ပဲကြည့်နေလိုက်တာပြူးလို့အေးတဲ့နဲ့တို့နဲ့စရင်ရှင်းစရာရှိတယ်အပြင်ခဏလိုက်ခဲ့ပါကျမလေတကားမှညံတာကိုဒီလောက်စိတ်မဆိုးဘူးဘူးပိုင်ဆိုးပိုင်နေသူကဘာချိုးချိုးတာလဲဘာကိစ္စလိုက်ရမှာလဲစောင့်အော်ပြစ်လိုက်တယ်ဘာကိစ္စလိုက်ရမှာလဲဆိုတော့နင်တို့နှစ်ယောက်တော်ဝင်မှာအကြီးအကျယ်ဖြစ်သွားတဲ့ကိစ္စပေါ့အပြင်ကိုမလိုက်ရင်တို့ကဒီနေရာမှာပဲလူအလုံးကြောင်ပြောပြလိုက်မှာဖះဖះဆေးရခန်းစီကိုကမန်ကန်လှန့်ကြည့်လိုက်မိတယ်မှန်နေရနောက်ကမှဆေးရအရှိတ်ကိုမြင်ရတယ်ညံတာနေမဖြစ်လာတာလေလာပါအေးတယ်လာပါဟိုဘက်တော့ပြောမယ်ဒီထဲမှာပြောလို့မဖြစ်ဘူးဆိုတာအခုမှပဲကျမသဘောပေါက်သွားရဲ့လေဆေးရနဲ့ကျမကိုတက်နေရရာကနေသူ့မြင်သွားပြီတိတ်ကြတာပေါ့ဘလို့အနေထားနဲ့မြင်သွားခဲ့တာလေနေအောင်ကျမတို့နေအောင်ဘလို့အနေထားနဲ့စကားပြောခဲ့မိကြပါလေကျမဆေးရကိုဖတ်ပြီးငိုခဲ့မိရဲ့ထင်တယ်ကောက်ပါပြီကျမဘာပြောပြောသူ့ယုံမှာမဟုတ်တော့ဘူးကျမသူနဲ့လိုက်သွားဖို့ဇပွဲကနေထွက်လိုက်တဲ့အချိန်မှာပဲဆေးရအခန်းတကာပွင့်သွားတယ်ညံသာဘယ်ရလာတာလဲလာလေအခန်းလေးကိုဆရာကကျမတို့စီကိုလှန့်ကြည့်နေတယ်မလဘူးညံသာအေတင်နဲ့အရင်စရင်ရှင်းမယ်ညကြမှာကိုကိုနဲ့ရှင်းမယ်ဘာပြောလဲဆရာစိတ်ဆိုးမှန်ဆိုးနဲ့ကျမတို့စီရှောက်လာတယ်ကျမညံသာကိုအတင်းလက်ဆွဲပြီးဆရာရှိကနေခေါ်သွားလိုက်ရတယ်ဆရာကကျမတို့ကိုပါဇက်ဟာငေးပြီးကြံရိုက်ခဲ့တယ်။ခြံဝန်းအဆက်ထိညံသားကိုဆွဲခေါ်လာတော့ညံသားကတောင့်တောင့်ကြီးပါလာတယ်။ဟောဒီညံသားဟာလေလှုပ်လိုက်ရင်တလွဲကြည့်ပဲဘာရီမှန်းမသိဘူး။သူ့လက်ကိုလွှတ်လိုက်ပြီးကျမသူ့ကိုခတ်တူတူစုပ်ပူမိပါတယ်။ညံသားကရုံးဘက်ကိုဆောင်းငန်းဆောင်းငန်းနဲ့လှန့်ကြည့်နေတယ်။အေးတင်ဘာသိလို့လဲ။ညတညာလုံးတို့အိတ်လို့မပြောဘူး။အေးတင်းကိုတို့ကြုတ်ပြောထားခဲ့ရတာနဲ့ကိုကိုကိုမကြွေရဘူးဂတိပေးပါဆိုတာအေးတင်းအဲ့ဒီဂတိကိုဖြတ်တယ်ဟာနေစမ်းမအောင်ညံတာရဲ့ဒီမှာစိတ်ညစ်နေရတဲ့အထင်ဘသူကဘာလုပ်လို့လဲတော်ဝဲမှာဆရာနဲ့တို့တွေ့ရတာကရိုးတတားဟဲ့ဘာမှလာရှင်းပြမနေနဲ့ရိုးသားရဲ့နင်သူ့ရင်ခွင်ထဲကိုရောက်မလားလူကိုကြည့်တော့ရုံးမလို့လို့အမလို့လို့နဲ့ဘာလို့လို့နဲ့နင်ကကိုကိုဟာနေဟနာရီကိုစွတ်ထင်မနေနဲ့ညံသာရဲ့ဆရာနဲ့ငါနဲ့ဘာမှမဖြစ်ဘူးငါကဂျားရဲကနေအမုန်းခံပြီးဆရာနဲ့သူကြီးစားဟောင်းကြမှာအေးပြောရင်းဆိုရင်းကနေကျမစကားလွန်သွားပြီအဲ့ဒီစကားကိုကျမမပြောတင်ဘူးနော်အဲ့ဒီအတီဝင်းဝင်းချင်းကျမစကားကိုဖြတ်ဖြတ်ပြစ်လိုက်တယ်အေးတယ်ဘာပြောလိုက်တယ်ဘာမှမဟုတ်ဘူးအေးတင်ကကိုကိုနဲ့ဘာမှမဖြစ်ဘဲနဲ့ဘာဖြစ်လို့ကိုကိုရင်ခွင်ထဲကိုရောက်နေရတာလဲမမခက်ကိုမထိခိုက်အောင်ကျမပြောဖို့ကြိုးစားကြည့်လိုက်ပါရဲ့သူကဝမ်းနဲ့တော်လို့မျက်ရည်ကျသွားတာဆရာချော့လိုက်တာပါရှင်ခွေနဲ့ရောက်တာမဟုတ်ပါဘူးဆရာကတို့ကိုအတားလေးကြောပုတ်ပြီးနှစ်သိမ့်တာဘာမှတလွဲထင်မနေနဲ့အဲ့လိုပြောပြီးမှကျမအူချောင်ချောင်ဖြစ်သွားတယ်ဟင်းမဟုတ်သေးပါဘူးကျမနဲ့ဆရာနဲ့ရိစားဖြစ်တော့ရောသူနဲ့ပါဆိုင်လို့လဲနော်ကျမကဆရာကိုမကြွေရဘူးလို့သူဂရိတောင်းခဲ့တယ်။အဲ့ဒါဘာဖြစ်လို့လဲ။ကြွေတော့ဘာဖြစ်လို့လဲ။တွေးရင်းနဲ့နည်းနည်းတော့တော့ထွက်သွားသလိုပဲ။ဒါကြောင့်ကျမသူ့ကိုခက်တင်းနေမော့ကြည့်လိုက်တယ်။နေစမ်းပါအောင်။တို့ကဆရာကိုမကြွေရဘူးဆိုတဲ့ဂတိကိုညံတာဘာဖြစ်လို့တို့စီကတောင်းတာလဲ။သူ့ကိုခက်ဆက်ဆက်မေးလိုက်မိတယ်။ဆော့ဆော့ကမာထန်နေတဲ့ညံတာမျက်နှာကတရိษံယုံတွေကပူးဖြူဖြူလေးတကောင်လိုပဲ။တဲ့တဲ့ကိုကိုလေးဖြစ်သွားတယ်။ဘာဖြစ်လို့တောင်းရမလဲ။ကိုကိုကနင်းကြိုက်သွားရင်ငါခံစားရမှာပေါ့။အဲ့နောက်တော့ဘလို့မှမမျောလင်းပဲက
怎么老古都个烂水又比片叶手感来了嘞？佩阿姨，老婆娃嘛，看啥家的姑姑洗的么啦喽？怎么的看嘛对么子个没有？这个咯，怎么老婆娃嘛，看啥家的姑洗你个了吧啦？怎么那个，哎呀，我都着着喵喵个干部嘞，替补嘞，等下经理阿喵几个来追个部嘞，大妹，你来看。怎么老婆娃嘛，替看来呀的阿爷大哥，都上来的。哎，你看啥子哈？老看木的，小姐姐，暖水木呢？东看看毛海，暖了呀木个，特别你嘛下来的。哎，你人木子啊，铁对木啊嘞？怎么这高楼我偏看的偏能多来的嘛？哦，免来的，都瑞到牛来嘞。这前面都是嘛的色色东西干的，可比玻璃大来咋着么啦？通通谢谢呢，不努力了，那看谁干呢？怎么自家的空票来的？把票来明白，都比较加慢慢弥补。嘿嘿，没老板呢？艾里自家被骗麻烦，把票留来说了，艾里也去嘛？娘道怎么叫你开路包？自家都独立有票来铺，再抽烟来看啊，自己解呗。票来不要，怎么弄亏大路？面弄着没钱大的路呗？哦。都拉过了吧嘿，那看囡囡个，自家的路出多少钱呢？大妹，大概十天嘛咯，怎么装扮你那个？哎，你带好远啦，怎么没丢？现在嘛，那看你动多啦，没来的。哎的，你没丢啦？俺那有得阿吃的，表皮怎么那个都那看嘛隔壁来的？怎么哩？哎，一起嘛。这老家龙怕阿丹哥妈妈家喽，怕哥妈来没面喽，娘大哥装没面喽，怎么面那个？真会路呗，安会瑞，皮皮贝贝，怎么吃老干呢？等将水马修皮来大哥看来亚的路呗，庙肯定叫多嘞。好的，怎么吃不完个面呢？没提喽，怎么嘞？来人嘛庙乱多少嘞？来人嘛等年年庙那边没。这个老马对着面里里，偏看那偏看那新鲜的那个，暖暖的夏季季的，看啥你也热热对嘞。怎么天气呢？这你也嘛太嘛偏没？哎呀，娘大哥来对嘞。那，家里哪天？看哪天来？都家里搞宽边嘞。怎么都家庭工嘛？看哪天来没嘞？天咋多的路标也不蛮白嘞没？怎么阿勇你嘛心里那个？自家里的苦味，你我阿都阿吃得的。嘿，娘大爷，爱的钱里嘛咯，怎么谁家苏妈来么叫着？头对面阿电表给人嘛个来么叫着？妈妈看怎么个岁数你阿姑丈？怎么拿钱恁带么你咯？他老家人我们叫着吧？阿切苏啦，他为啥么丢呢？把我们说人生么阿先等呗？怎么都吃得啦？佩阿姨，娘大哥吃了阿路没来人哦，都卡呗，把路皮压吧。到把的耶，娘大哥怎么我阿皮没长毛？家人嘛太没家的亲嘛，娘大哥怎么我自家的苦嘛没表呗，不用紧你个嘞。对面楼里哈，阿些农啊，他老看阿妈变木拉路，阿苦了，怎么时间呢？阿龙哦，现在别到面面楼里吧，阿里面楼里阿妈怎么？把老家啊，先看毛暖的给的来么的，大家不能的苦，你家家来也罗么烂多嘞，阿问大家宝搬哪边，谁家出哪把嘞？谁呀？这马路是我小来的，谁阿面那个？爹妈拉来么好，不爸拿来么好？谁阿个这马阿给么开的铺？这马路家是个，谁阿拉你哟？这马嘞，你哪不来的？那要的。家里也出不变啊，阿婆。娘子，没，娘个硬边没衣服。谁阿等啊？阿别点嘞，阿些微微的，没办法啦，路怎么这样的往眼里多嘞？阿姑妈怎么得里他没嘞？娘子呢？谁阿呢？面龙真多多多阿呗？谁阿面龙阿婆比女娘子美嘞？好的哥哥，娘子个嘞，苏爷不办嘞，安慰没办法呗。看你这边皮嘞，他没有办法，把皮路边么一点嘞，谁谁的离得么好呗？
တည်ကျင်လို့မေးတာမျိုးညာကအိမ်ပြန်မအိပ်ဖြစ်တဲ့အကြောင်းမမေကိုဖုံးဆက်ပါတယ်မေးတာကတခြားဖြေတာကတခြားညာသာဘာဖြစ်လို့ပြန်မအိပ်တာလဲဆရာကထပ်မီတော့မှညာသာကမဖြေချင်းဖြေချင်းပုံစံနဲ့ဖြေတယ်မလုံမလဲရှက်ကိုရှက်ကအတန်နဲ့လေအသေးကွဲနေလို့အသေးကွဲရင်အိမ်မပြန်နိုင်တော့ဘူးလားမဟုတ်ဘူးလေအသေးကွဲတာကိုကိုကြောင့်လို့ထင်တော့ကိုကိုနဲ့မတွေ့ချင်းဘူးအဲ့ဒါကြောင့်ဘာပြောတယ်မဟုတ်ဘူးအခုအဲ့လိုမဟုတ်မှန်းသိသွားပြီမဟုတ်သေးဘူးဘာဖြစ်လို့မင်းအသေးကွဲတဲ့ကိစ္စမှာငားပါရတာလဲကိုကိုညကြညာသာရှင်းပြမယ်လေဆရာကမျက်မှောင်ကြုံရင်ကောင်းညိတ်တယ်ပြီးတော့ကျမကိုလှမ်းကြည့်တယ်အဲ့ဒါညို့ခိုင်းတာရဲပြန်စားရပြီးသွားပြီလားမပြီးသေးဘူးဆရာတမီးအခုရိုက်လိုက်ပါမယ်ကျမဆရာရှိကနေခေါင်းလင်းငုံပြီးရွရွကြွကြွလေးပြန်ဝင်လာခဲ့ပါတယ်ဒါပေမဲ့မြင်တဲ့ဖွားနဲ့မထီပါဘူးတော့Ethan@cartoonnews.com မညံတာ Andor@eagle.com.mm အကြောင်းအရာတို့ကိုဖြေပါ Ethan တို့တို့ကိုအေဒင်ချစ်တယ်လို့မဖြေရသေးဘူးနော်အေဒင်မိတ်နေမှာဆိုလို့တတိပေးတာအခုဖြေနော်ချစ်တဲ့ညံသာတို့ညံသာ andor@eagle.com.mm မအေဒင်အေဒင် @cartoonnews.com ပြန်စာတို့ကိုဖြေပါညံသာတို့မဖြေတဲ့မိကုန်းတွေကိုဘယ်တော့မှမေးပါနဲ့နော်အခုလောလောဆယ်တို့သိစိတ်ညင်နေတယ်ညံသာအကုန်နဲ့တို့ချစ်သူဟောင်းရဲ့ကြားမှာတို့ကအမုန်းခံနေရတယ်ယူသားသောအေသင်တို့အေသင်အေသင် @cartoonnews.com မှညံသာ andor@eagle.com.mm ပြန်စာတို့ကိုဖြေပါအေသင်တို့အခုမူးနေတယ်စိတ်မဆိုးပါနဲ့ကိုကိုကိုတော်ဝင်အကြောင်းမေးရဖို့ကကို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 အရက်ကိုကတ်တော့မှဖြစ်မှာမို့လို့ပါအခုပဲတို့ကိုကိုအခန်းကနေပြန်လာတာသူကတို့ကိုအေဒင်နဲ့အေဒင်ဆီယာမအကြောင်းပြောပြတယ်အေဒင်ကိုလည်းသူတောင်းမှန်အောင်ပဲတဲ့အေဒင်ရဲ့ယုံလိပ်စာမဟုတ်တဲ့သေးတဲ့အီးမေးလိပ်စာကိုတောင်းလို့တို့ပေးခဲ့တယ်အခုတော့သူ့ဗလင်းကိုဆက်ဖြူရင်းကြံရိတ်ခဲ့တယ်တို့ကိုကိုကိုဘယ်လိုအကြံဉာဏ်ပေးခဲ့လဲသိချင်လားအေဒင်ဆီယာမကိုကားတင်ခုတ်ပြေးလို့ဘာနဲ့လဲအဲ့ဒီအကြံကောင်းလားချစ်တဲ့ညံသာ PS ဘယ်တော့တွေ့ရမှာလဲဟင်တို့အေသင်အေသင် @cartoonnews.com မဟန်သာ h@gmail.com အကြောင်းအရာဝန်းနေပါတယ်အေသင်ညို့ငါတို့ကိစ္စမှာအခုလိုအတုံးချမိတာငါစိတ်မကောင်းပါဘူးအခုပြန်တွေ့ကြည့်တာတော့ငါတော်တော်မတာပဲလူယူကြုံမရဖြစ်မိတယ်ငါတောင်းပန်ပါတယ်နောက်တစ်ခါခြားတိတ်ကိုအတုံးမချမိအောင်ငါကြိုးစားမယ်ကျေနပ်ပါခြားတိတ်စိမ့်ကိုတောင်းပန်လိုက်ပါအောင်စစ်မှန်သောဟန်တာတို့ဟန်တာ h@gmail.com မအေးသိန်းအေးသိန်း @cartoonnews.com ပြန်စာဝန်နေပါတယ်ဆရာတမီးကိုဆရာတောင်းပန်စရာမလိုပါဘူးဒီလိုချိန်ပေးရင်မမခက်စိတ်ဆိုးမယ်ဆိုတာတမီးသိရတာနဲ့လှုပ်လိုက်မိတာပါသမီးကျေနပ်ပါတယ်ဆရာနဲ့မမခက်အမြန်ဆုံးပြေးလေပါစေလို့သမီးဆုတောင်းပေးပါတယ်သမီးမမခက်ကိုတောင်းပန်ပါပါဘယ်ရစပြီးဘလို့တောင်းမရမှမသိဘူးသမီးကြောက်တယ်ယူသားတော့အေးတယ်ဒီနေ့ဆရာကကျမကိုအခန်းထဲခေါ်ပြီးအကြာကြီးပဲစကားပြောတယ်မမခက်ကိုတောင်းပန်ဖို့အကြောင်းပေါ့ဆရာမျက်နှာခုတော်တော်နွမ်းနေပါတယ်ဆရာစိတ်တော်တော်ညစ်နေတာသိတာကြီးပဲဒါပေမဲ့ကျမနဲ့တော်တော်အဆင်ပြေပါတယ်။ညံသားအကြောင်းလဲဆရာကမသိချင်အောင်စောင်းပြီးတခွန်းမှမမေးဘူး။ဒီကနေ့ရုံးမှလည်းအဆင်ပြေတယ်။အိမ်မှလည်းမိမိကအထက်ချုပ်ကတွေအများကြီးရလို့တဲ့။ထမင်းချိုင်မှာဟင်းကောင်းတယ်။ညနေကြတော့လဲစန်ထရယ်မှာကျမ့ကိုမန်နေဂျာကအလုပ်ထွက်ကနေပြီးမဲ့တကယ်ကြွကြွစားလုပ်တယ်ဆိုပြီးလာချီချူးသွားသေးတယ်။ဘလောက်ကောင်းလဲ။တကယ်ဆိုလောကကြီးကတာယာချမ်းမြေနေရတော့မှာတိုင်မဲ့
妈妈看见艾丽的酒，怎么被罗马没票罗没有？妈妈哥哥都讲白比，虽然呢送别的都听到嘛不，都第三炮的都听到嘛喏。艾拉说嘞，这个说白嘞，怎么三出来干的阿老老比罗，变出来的阿青啊，你阿姑那伊，菲利伯哥根本跟人代比罗马，妈妈看过张曼西啊，你的女朋友是大白罗，这里也多啦，伊没有呢，阿青张曼不嘞。好的，伊咪保养咪，大妹妹，这个你伢了么好不？菲利伯讲你，因边木身上也得嘞。大妹妹，伢伊莫出钱因素咯，菲利那边边哪讲呢？伊嘞，哪得你不？都 catksn@mailforyou.com.mm， 妈，一定一定 hamis@mptmail.net.mm， 阿江阿姐，当门把的。四阿妈，但咪四阿妈阿婆冇讲真嘞，是龙阿妈是保护四阿妈耶。四阿妈哥，四阿哥对钱了咯，钱被包住咯。四阿妈哥来冇踢开四阿爸婆咯，隔离被咯。但咪上山被四阿妈哥请来咪啦吧。但咪四阿妈哥对啥跑得冇好吧不？四阿妈阿天冇来玩嘞喏，第六片段嘞没路嘞，冇听路，但咪问咪啦吧。四阿妈也接住嘞个冇偷偷呗，四阿妈哥冇讲真嘞路冇听慢嘞喏。但咪但咪，我四阿妈毕竟呢，阿别别吧。但咪看妈咪，艾丽阿别对我看有我。但咪四阿妈是拉长门不亚是喏，那张照片一定。都看 ksn@mailforyou.com.mm， 妈一定一定 hamis@ivtmail.net.mm， 阿娇阿爷，恁是谁本？四阿妈，四阿妈阿对，因在那个亚的。三那三姑爷阿太阿妈，恁是三问我，方我老辈太辈来吧嘞？四阿妈三选人吧子，不他妈恁是问我，看门前的木苗，四阿妈阿抓撇西坡，徒弟阿恁是问我，七七没得，四阿妈阿抓撇西坡，弟弟阿恁是问我，等那追我木苗，四阿妈阿抓撇西坡，三老大恁是问我，表选木苗。四阿妈阿转撇西坡，变身妈庙恁是不雅。四阿妈阿转撇西坡，阿他妈庙，沙他妈庙，恁是个阿弟变娘庙。四阿妈阿转撇西坡，大他妈庙恁是个阿拉的爷庙。四阿妈阿转撇西坡，阿他妈庙恁是个梅大叔七千庙。四阿妈阿转撇西坡，那我妈庙恁是个小大飘神母庙。四阿妈转撇西坡，三文庙恁是个江马山阿达西列转瓦比手内不瓦，四阿妈转撇西坡哇，四阿妈，李家七根刷片一对，拉老家几个没得阿婆，怎么妈妈开业带看我，年里超哪一老，大哪部，三出来个你这些困有来阿爸嘞，来人是个你按我家老爹。俺熬下了熬，那嘞，恁是杨总三本回来吧嘞？俺三百个恁那里便宜嘞，俺偏要恁是个拉拢了东本，俺娃努努拍拍的本，俺娃先生的本，班女强的本，班杨先生的本，俺你杨爷爷的道个那本，俺偏叔叔个的本，再拉来恁是班女的本的班呢？妈妈看也，再看是也有小了个嘞，所以道个嘞，动手木嘞。在小区没些养母人呢，现在嘛来人那边买，到前年嘛狗一批过去来一群嘛嘞。哦，俺呢，四丫头妈妈看过，第六年级班的呢，隔壁三三他们悄悄给不嘛么好铺路。再看我没得看毛子来的嘞，我也拿着卡片他嘞，他呢妈妈看新闻最多嘞。没事给不说人嘞，怎么那个的看那个什么妈妈看拉的阿弟，谁刚刚的上门都送给他吧嘞？但买那个 baby， 阿对我多看他嘞，阿对我将那个来背路，怎么那个没靠近，阿得昂背，等你动力的谁阿弟，谁这个兄弟个嘞？比如嘛，将那个我靠来的，那个靠来的阿对我，再弄哪的路，古话古变烂多米嘞。看来喽，看到段小段那里一段哦，条件么加也吧。第三间，三间东西了，怎么上边了太靠来的？艾丽卡马罗，看啥啥车站的库加来也吧嘞。车站啊，
John akan nak macam siapa ni? Changji bawa ni, mama ke Langji ni bi surat cuma di lade. Changji bawa ni aku cuma Langji bi. Siapa lu ada macam apa? Besar lu ye yo lain ni le. Cuma mian dah lu jaga pun malah bau. Cidang aku biang wei dua bawa ni. Biang wei dua ni cidang aku jalan itu. Cuma an le an o, wan le ne bi, xia le xia dua ni. Tak kau lompat tu dua ya ga? Cacing men nuan pak, kui biar dua bawa lu le. Siapa? Adan jeje okolan mili tembem, dekero cuma adan aku tu duduk ni lepa. Akan ni masih ni dek, kadang cama caya lama tibu. Siapa? Tapi apa? Iden ma? Dekau tu dono tuin, siapa ma? Siapa? Siapa lek cuma cangdi baga ni bi? Cangdi baga ni bi bi damu dekau kau siapa lulu? Bi bi damu dekau kau siapa lulu bule? Pun me bejin lulu bi, bi tu dua lama hou la.Macam lu mama mahu pe, cuma le, gogo pun membeli ada kahat ceci ma, balau, balu mana amunye, saya ni amal le sura, tak kah ma cuy mencikai mibu bau, nyawa ceragu abu jalai, bebas ceragu abu jalai ne, hobi ledi dulu, riba ledi dulu ya ni kira, balau mnya, saya yang angin bukang le dale, tapi me, cuma apa ni cuma apa, dulu lili usuk kan ya, tak ada mana.Saya kan kan mana ni le, mama kasih kan ni. Dalam tu abis dah ngusia mama, an ozi ama hot. Cuma dia pihku mian bida ba. Tak ku bersih le. Cuma dia cint ni ku, balau cint galau cint, kan ada yang sih mle. Mama kah, nak kah tak kau, kau tu kalah mi le. Akan dua mata isi ni le. Cuma jangan ya nenek jalan lor, cerah di dong la le.尿嘞尿哪嘞，吃了对嘞嘛，因阿嘞没洗了。大早欧江跟妈妈碰你爹哩家嘞，快点快搞趁车别来米嘞。到底嘞，我拿了十个个起嘞，头上木。恁是小两那个手干他喽，手多嘞疼呀个嘞呐。小王先嘛，爸妈没啥个呀喽，啥你嘞拍个嘞累呐。哦，俺不话下着手把拉喽，那那几只追米嘞，白青啊，高面龙嘞。When la su ni mamma di le, miya yi le ga su su piye shan, miya dang piya ga ni ba miya mo di lay sin cha la. Jama, nyan da gu ube dan da mi le. Nyan da ye, nyan da lay da ge ye, ngā ba lao apo ya ma le. Nyan da ngā bi ma shin ye, ngā ba gu ma su yin san ye ba le. Nyan ba piya lu ngā an nama ma shi ya le. Ngā an nama ni shi ye, nyan da chen li su piya ni ma we. Se nyi yin le, da chen le piye piya.多大出现嘞？得千年泡头，不老讲嘞。娘大大怎么比妈爸拉给买手银？都怎么个？得千年泡头，手表比你妈呗。但办得高，脚米上来点钱嘛呗。得讲老白个小老的期待我家来一边呢。怎么十块那边没来呗？得高来这来的，问啦么啦？一点，先嘛讲你该路，爱多么路变咯。妈妈开的阿蛋哦，大家老家你家呀罗，怎么空差别来米嘞？但米爹妈没事啊嘛，半女罗就来帮侬，叫大家哈哈的搬来嘞。哈，怎么表来的？妈妈开的面档面哪个？帮细细静静的开路面来呀罗个。妈妈开面档，爹妈没你吧？开幺幺，看到侬当骗你的路呗？怎么你的半女个，先嘛不他呀干的？妈妈开始干杯来吧嘞！妈妈看看，叫那个看姐姐摔盆来呗，怎么都堆在这里嘞？多多家嘞，他问我，谁是哥是别个家嘞？阿拉从班里头进来没好不？怎么我进来？怎么妈妈看过表表来的？爱的亲妈呗！妈妈看看，咱们那个哥倒盆来吧嘞！妈妈，怎么恁是班里个？哪个你干杯来着？妈妈看看。但买了个耳机，耳机一片白的。哦，他怎么问了路亚的事了？怎么了？怎么没有没有帽子来着？妈妈看看高你来的，哪的？哎，闹着，妈妈看看那个，怎么笑多了了吧呗？哎，前一家了，怎么不是干的？是高瑞的嘟嘟，别干的突然慢了没对不？但没生出来干的困有他了，你是办那个办瑞出来没喏？什么？他们啥比比来？嘿，小妈也爷爷看你的拉来，爷爷看你来着啦。
လာလိုက်တာနော်တကယ်တော့ကျမပြောချင်တဲ့စကားတွေကအဲ့ဒါတွေတခုမှမဟုတ်ဘူးတခြားစကားတွေပါအဲ့ဒါကိုလည်းမမခက်လည်းသိတယ်ထင်တယ်မိဖို့ဇပွဲမှာကော်ဖီပန်းမွင့်ကိုဓာတ်နဲ့လှိဖြတ်ရင်ကျမသွားလိုက်ရအောင်မရေမပြုံလိုက်ကြည့်နေတယ်ညမတကယ်ပြောချင်တဲ့စကားကိုပြောပါမမနားထောင်ပေးဖို့တကားဖွင့်လိုက်တာဆီယာမအိုစိတ်အနှောက်ယှက်ဖြစ်အောင်ဖန်တီးလိုက်မိတဲ့အတွက်တက်မိလာကြတော့တာပါပြောပြီးနောက်မိဖို့ကျမ်းမြင်ပေါ်မှာဒူးထောက်ထိုင်ချရာကနေမမခက်ကိုကြတော့လိုက်ပါတယ်စိတ်ထဲကနေလဲနောက်မလုတော့ဘူးနောက်မလုတော့ဘူးလို့သုံးချိန်ကြတော့တော့သုံးချိန်လုံးရေရွတ်နေမိတယ်ဆီယာမကစွဲမထူဘူးလှဲ့လဲမကြည့်ပဲဇပွဲကိုငုံဆိုင်ကြည့်နေခဲ့တယ်ကျမနှစ်ဖူးရဲ့ကျမ်းမြင်ထိရာကနေညနာကိုပြန်မော့လိုက်တဲ့အချိန်မှာပဲမမခက်စီကဇကားတန်တူတူကိုကြားရပါတယ်ဒီကလေးကိုမမမွေးကျင်တယ်လက်ထက်လိုက်ရအောင်ပါလို့သူ့ကိုထူထောက်တောင်းပန်နေတဲ့အချိန်တွေတုန်းကသူ့အာယုံထဲမှာရှိနေတာကကာတစ်တက်ကတော့မှာပွဲလွန်တက်ဖို့ပါမမခက်ကမလုံးမရှက်ထိုင်နေရကနေတလုံးချင်းခက်တူတူပြောလိုက်တဲ့ဇကားတွေဟာစိတ်ဆိုးနေတဲ့လေတန်လုံးဝမပါဘူးနာကျင်ထိခိုက်မှုတွေတော့ပါမှာပေါ့ဒါကြောင့်သာအတန်ကတို့ပြီးလဲပင်နေတာပေါ့ကိုဝင်ကိုရှင်းပြလိုက်ဖို့သူပဲဆုံးဖြတ်ချက်ချတယ်သူပဲစေကန်းတစ်ခုလိုက်ပို့ပေးတယ်စေကန်းနဲ့မှမမအလဲဆောင်ရင်ထိုင်နေတဲ့အချိန်မှာပဲရင်ထဲကတိတ်တိတ်ခုန်ပြီးအသက်ရှူမရအောင်မောလာပြီးမျက်ရည်တွေထိတ်မရတိတ်မရကျလာတယ်မမဆက်မနေနိုင်တော့ဘူးစေကန်းတွေကနေထွက်ပြေးခဲ့ရတယ်ကျမကျမ်းမြင်ပါမပဲတွညုံထိုင်နေရကနေမမခက်ရဲ့စကားတွေကိုပဲနားထောင်နေလိုက်ပါတယ်။ကျမတခေါ်မှဝင်မပြောဘူး။ပြောစရာလည်းမလိုတော့ပါဘူး။သူကမမကိုစားတော့ဆိုင်တစ်ခုကိုခေါ်သွားပြီးအေးအေးစီစီဖြောင်းဖြားတယ်။ဒီအခြေအနေအတိုင်းလွတ်လွတ်လပ်လပ်အနာအဖွဲကင်းနေကိုကမမတို့နှစ်ယောက်ရဲ့အနာဂတ်အတွက်ဘလောက်အရေးကြီးရဲ့ဆိုတာမမကိုပြောပြနေခဲ့တယ်။အမှန်ကိုအဲ့ဒီကလေးကမမမြင်သွားခဲ့တာ။ဖန်တာဆိုတာတကူကောင်းသမားကိုကြောင့်ကိုသွေးကနေဖြစ်တဲ့ရင်သွေးလေးကိုအလွယ်တကူတတ်မိန်ပေးနိုင်ခဲ့တဲ့သူအပေါ်ရန်ကရွှေမုံကျဲ့ပြီးအထဲမှာနှောက်ချီးတွေနဲ့ယွန်စရာကောင်းတဲ့သူအဲ့ဒါညမစရာရဲ့တကယ့်အဖြစ်မှန်လေအဲ့နောက်တော့ကျမတညံ့နေလုံးမမခက်ရဲ့လှုပ်ရှားမှုကိုလှုပ်ရှားမှုနောက်ကိုလိုက်မမခက်ရဲ့စကားတွေကိုပဲနားထောင်နေခဲ့တာထမင်းစားကြတယ်ကော်ဖီတောက်ကြတယ်မမခက်ကဆေးတောက်တယ်ပြီးတော့စကားတွေထပ်ပြန်ပြောပြန်နေအခုအချိန်မှာက HIV AIDS ရောဂါအတွက်လူတွေအများကြီးအသက်အန္တရာယ်ကနေရောဂါလွတ်မြောက်ဖို့ကူညီပေးနေတဲ့ Media Initiative အဖွဲ့ရဲ့ခေါင်းဆောင်ကြီးပေါ့ကယ်တင်ရှင်ကြီးပေါ့သာလာသမီးလာမတိရသေးတဲ့ရင်သွေးလေးတယောက်ကိုသူ့ပညာနဲ့လဲရတဲ့သူရှက်ဆက်တဲ့ဆုံးဖြတ်ချက်တွေကိုသူ့ပါဇက်ကနေတကယ်ပြောထွက်ခဲ့တာအဲ့ဒါကိုတော့ဘယ်သူမှမသိတတ်ကြဘူးမမခက်နဲ့တက်ဆိုင်လိမ့်မယ်လို့ကျမတခါမှမထင်ထားခဲ့တဲ့ဖြစ်စဉ်တွေပါမမခက်ကစိတ်ဓာတ်ခိုင်မာတယ်ရဲရင်တယ်ပြတ်သားတယ်အချစ်ထဲမှာနစ်နေဖို့ကိုကိုကိုခွင့်မပြုဘူးအဲ့လိုထင်ထားခဲ့တာဒါပေမဲ့အခုတော့မမခက်ဟာအချစ်ထဲမှာပတ်ပတ်ဆက်ဆက်ကြီးကိုနစ်နေခဲ့တဲ့မိန်းမတစ်ယောက်ပေါ့ဟင်အင်းကျမအဲ့ဒါကိုလက်မခံချင်ဘူးသူစရဝန်ပဲမျိုးပွားကျမ်းမာရေးဆိုင်ရာအသိမရှိဘူးလားရှိခဲ့တာပေါ့ဒါပေမဲ့အသိပညာကအလိုဆန္ဒနောက်မှာကျန်ရစ်ခဲ့တယ်အလိုဆန္ဒကိုစင်ချင်းတုံတရားကမလွန်ဆန်နိုင်ခဲ့တဲ့အဖြစ်တွေလူဘဝမှာအများကြီးရှိတယ်ညမကျမအဲ့ဒီစကားတွေကိုနားထောင်နေတော့ကရင်ထဲကထုံကျင်လာတော့တယ်ဆရာကိုကျမလေးစားတယ်ဆရာကတိမ်မွေ့တယ်နူးညံ့တယ်လူတွေကိုကူညီခြင်းနဲ့လက်အောက်ငယ်သားတွေအပေါ်မှာနိုင်လိုမင်းထက်မရှိဘူး HIV AIDS ရောဂါတွေကိစ္စတွေအတက်တရောဆောင်ရွက်ခြင်းနဲ့စိတ်ရှိတယ်သူ့စီးပွားရေးကိုတောင်း Media Initiative အဖွဲ့လောက်အရေးထားတာမဟုတ်ဘူးအဲ့ဒီဇာကတခါတုန်းကမမခက်အပေါ်မှာအိုးကျမတွေးလိုက်ရုံနဲ့တင်ရင်ထဲမှာစို့နှင့်တင့်ကြပ်ပြီးမျက်နာတွေလည်းပူရှိန်လာခဲ့တယ်စိုးလိုက်တာနော်မမခက်ငြိမ်သက်တိတ်ဆိတ်သွားတဲ့အချိန်မှာကျမနှဲစီပန်းတွေကိုအခက်အရွက်တွေတင်လိုက်တယ်ဖះဆင်ဘောကပန်းတွေကညှို့နှံနေပြီမမခက်ရဲ့ပန်းဟိုဟာဘယ်တော့မှမညှို့ခဲ့တာမဟုတ်ဘူး
အခုဟာကမမခက်စိတ်တွေတော်တော်ညှိုးရဲနေရဲဆိုတာအတိတ်အကြီးပဲအဲ့လိုစိတ်ညှိုးနှံအောင်ပြုလုပ်ခဲ့တဲ့ရက်ခံကကျမလိုတွေးလိုက်တဲ့နောင်တတွေနဲ့ကြေးခွဲရတော့တာပဲညီမ၈နာရီထိုးတော့မယ်ညီမအိမ်မြန်ဖို့နောက်ကျနေပြီမလားဒီမှာအိမ်မယ်ဆိုရင်အိမ်ကိုပြောပြဖို့ဖုန်းဆက်လိုက်ရမလားသမီးကညရီပြန်နေကြပါဆရာမသမီးပြန်မယ်လေမမစိတ်မချဘူးကျမမမခက်ရဲ့လက်ဖျားလေးတစ်ဖက်ကိုစုပ်ကန်လိုက်မိတယ်စိတ်ချပါဆရာမသမီး43စီးသွားမယ်ပြီးတော့အဝိုင်းမှာဆင်းမယ်အဝိုင်းကနေ49ထပ်ဆင်းမယ်အဲ့ဦးညာ9နာရီခွဲလာရောက်သွားမှာပဲမမခက်ကအင်းနေနေဖြစ်နေတယ်ဒီမှာအိတ်ဖို့မမကိုအားမနာနဲ့နော်ဟုတ်ကဲ့ရပါတယ်ဆရာမသမီးပြန်နေကြမို့ပါဖယားပန်းအိုးလေးဟာရောင်စုံနှင်းစီတွေနဲ့လန်ဆန်လှပမှုကြိုင်နေပြီကျမဖယားစင်ပေါ်ပန်းအိုးပြန်တင်ဖို့ခုံနဲ့တက်ရဖို့ပြင်နေတော့မမခက်ကလှမ်းယူပြီးခြေပြားထောက်တင်ပေးလိုက်ပါတယ်လှလိုက်တာညီမရဲ့တိတ်လှတဲ့ပန်းတွေမမစိတ်ထဲမှာလန်းဆန်းသွားတာပဲကျေးဇူးတင်လိုက်တာမမတဲလာကျမတဲလာတဲ့ပန်းတွေကိုမမခက်ကကြိုက်တယ်ဆိုလို့ကျမတိတ်ကျိနှက်သွားပါတယ်မမနဲ့ကျမဖယားကိုအတူရှ िख ိုးပန်းကတ်ကြတယ်အခုချိန်ဆိုဆရာဘာလုပ်နေမလဲလို့တွေးမိတယ်ကားပဲမောင်းနေမလားသူလက်ထက်မယ်ဆိုတဲ့မိန်းမနဲ့ပလီပလာရီအီစီကလီရီပြောနေမလားဘာဖြစ်ဖြစ်သူ့ဘဝမှာမတိကြမှုတွေနောင်တတွေတနင်တပိုးနဲ့အသက်ရှင်နေရတော့မှတစ်ချိန်လုံးကသူ့သွေးနဲ့တည်တန်းခဲ့တဲ့ဒရေသားလေးဟာအခုဘာဖြစ်သွားခဲ့တယ်လဲမသိဘူးသူ့ချစ်သူဟာဘယ်လိုဆုံးဖြတ်ခဲ့တယ်လဲ तू မသိဘူးဒီကလေးကို तू ရွေးခဲ့မယ်ဆိုရင်အခုကလေးအသက်၄နှစ်လောက်ရှိနေလောက်ပြီတနေ့ရရမှာ၄-၅နှစ်အရွယ်ကလေးတွေကိုတွေ့တိုင်းသူ့ကလေးများဖြစ်နေမလားလို့ तू တွေးနေမိမယ်ကျမကြည့်ဘူးခဲ့တဲ့ကားရွေကလို့သူ့မှာသားကလေးသို့မဟုတ်တမီးကလေးရှိတယ်ဆိုတာကိုမသိပဲအသက်တွေကြီးသွားမယ်။သိချင်လို့ရှားနေတဲ့အချိန်တုန်းကမသိလိုက်ရပဲ။မသိချင်တော့တဲ့အချိန်ကြမှာသိသွားတာမျိုးလည်းဖြစ်နိုင်တယ်။အဲ့လိုမဖြစ်အောင်အစကတည်းကမမခက်ကိုပဲယူလိုက်ရင်ပြီးရော။သူတို့တွေကလူကြီးတွေနော်။လွယ်နေရအောင်ခောက်အောင်လုပ်တတ်ကြတယ်။